မင်္ဂလာပါ။ကျမကတော့ကောင်းစုကြီးဖြစ်ပါတယ်။ဦးမြင့်ကြီးတော်နုကြီးရဲ့သမီးအကြီးပါ။အဖွားဒေါခင်ရဲ့မိပါရှင်။ရွာရှေ့ပိုင်းမှာနေပါတယ်။အင်္ဂလိပ်ကျောင်းလူကျောင်းပေါ့နော်။မြန်မာ International School ရန်ကုန်လို့ခေါ်တဲ့ကျောင်းမှာဆရာမဖြစ်တာဝန်ထမ်းဆောင်နေပါတယ်။အခုဒီနှစ်နဲ့ဆိုရင်တော့9နှစ်ရှိသွားပါပြီ။ရွာနေရန်ကုန်ရောက်တာဆိုရင်ဟိုဟာလောက်ကရောက်တာ2013လောက်ကရောက်တာဖြစ်မယ်ရှင်လေ။နည်းနည်းတော့ကြာနေပြီရှင်။အလုံးနဲ့ဒီကိုရောက်လာတာပေါ့နော်ဟိုရန်ကုန်ရောက်လာမဲ့ဆိုရဲရန်ကုန်လာမယ်လို့စိတ်ကူးလိုက်တဲ့အချိန်မှာတခါရဲအလုတ်ရှာလိုက်တယ်အဲအလုတ်ကရပီးသားဖြစ်သွားတယ်အဲရပီးသားအလုတ်စီကိုလာလိုက်တော့ပေါ့အဲလာပြီးတော့မှအဲ့ဒီလုံးမှဟိုကိုအဲ့ဒီလုံးပြီးတော့မှကိုထက်ကြိုက်တဲ့ဟာလေးတွေ့တော့ထက်ရွှေ့လိုက်တယ်အဲဒီကျောင်းမှာရောက်တာတော့ငါးနှစ်ရှိသွားပြီပေါ့နော်အဓိကတော့စာတင်တာပဲကျောင်းလဲတင်တယ်နောက်ပြီးတော့ဟိုအပြင်မှာလဲအခုကျူရှင်တွေခေါ်တင်တယ်ပေါ့အဲကျောင်းကကလေးတွေလည်းရှိမယ်တချို့တခြားကျောင်းကကလေးတွေလည်းကိုနဲ့ဆက်သွယ်မိသွားတယ်ပါ냐ဆိုရင်ခေါ်ပြီးတော့တင်ရတယ်ပြန်ဖြစ်တယ်သတင်းကျွတ်တစ်ခေါက်ပြန်တယ်သကြံတစ်ခေါက်ပြန်တယ်ဂျာထဲမှာတော့အချိန်ရရင်တော့ပြန်တယ်ဒါပေမဲ့သတင်းကျွတ်ကတော့အဓိကပေါ့နော်ငငယ်သေးရတိုင်းဟိုတငယ်ချင်းတွေကလည်းရှိတယ်လေသတင်းကျွတ်ကကိုယ့်မျက်စိရှိမှလည်းဟိုရွာမှာဆိုသတင်းကျွတ်ဆိုဘယ်လိုပြောကြတယ်ပါ냐ဆိုတော့တော့ရှောက်တွေ့လာဆိုတော့တဲ့ညွတ်ဆိုရင်တရွာလုံးမှာလူစုံတယ်ကိုမိသားစုမှာဆိုလို့ရှိရင်လည်းအတော်တွေအကိုတွေအမတွေပြန်လာရှိတော့ဟိုလူတွေကရမ်းစုံတယ်အော်ပျော်စရာကောင်းတယ်ပြီးလို့ရှိရင်ဟိုရွာမှာလုပ်တဲ့အလေးထားတွေကိုလည်းရမ်းသဘောကျတယ်အဲကိုယ့်အိမ်သူ့အိမ်လူစုံတဲ့အချိန်ဆိုတော့သူများအိမ်မှာလူစုံပြောကိုယ့်အိမ်မှာလူမစုံဘူးဆိုရင်ဆိုကိုမိသားစုတော့မျက်နှာငယ်ရပါလားဆိုတော့စိတ်မျိုးရှိနေတော့မပြန်လို့ကိုမဖြစ်ဘူးပြန်ကိုပြန်မှဖြစ်မယ်ဆိုပြန်လာပထမဆုံးစစစဉ်းစားလိုက်ရင်တော့မိသားစုပေါ့မိသားစုရဲ့ဟိုဟိုကတနေ့မှတစ်ခေါက်ပြန်ဆုံရတဲ့စီးလုံးသွားတဲ့ခွန်အားလေးနောက်ဟိုပြန်တွေ့ရတဲ့ပျော်ရွှင်မှုအနှစ်သာရလေးနောက်တစ်ခုကကြပါရှိမလဲဆိုရင်ရွာအတွက်ပေါ့ဩတခြားနေရာတွေနဲ့ရှင်းလိုက်ရင်တော့ဒီရွာလေးကဒီချိန်ဆိုအကုန်လုံးကပြန်လာကြပါလားစီးစီးလုံးလုံးရှိကြပါလားနောက်ပြီးတော့တိုးတက်အောင်လည်းလုပ်နေကြပါလားနောက်ပြန်လာတဲ့ခါကျကြည့်လိုက်လို့ရှိရင်လည်းအထင်ကြီးစရာလူတွေတော်တော်များတယ်လေအဲ့တော့ဩဒီရွာကသူများရွာတွေနဲ့ရှင်းအဲရှင်းမဲ့ဖြစ်ဖြစ်သူများနေရင်နဲ့ရှင်းမဲ့ဖြစ်ဖြစ်တော်တော်တိုးတက်ပါလားဆိုတော့ရွာအတွက်ကလေးပေါ့နော်ရှိရလက်မှတ်မရတော့ကားလက်မှတ်မရတော့လို့ဒါမှမဟုတ်ရရလက်မှတ်တရလည်းဟိုနောက်မှဖြစ်နေလို့ရက်ကလည်းမကြိုက်တော့လို့အဲ့လိုမျိုးဖြစ်တဲ့အချိန်ဆိုရင်ကားလက်မှတ်ကိုတလားလောက်ကြိုပြီးတော့အသေးအတန်ဖျက်ရတယ်။နောက်ဖျက်ရတဲ့ကားလက်မှတ်ကိုလည်းသူများထပ်ပိုးပစံပေးရတယ်အဲ့ဒါမျိုးတွေလည်းရှိတယ်။ဒါမှမဟုတ်ပြန်လာပါပဲ။ရှိရဒီနှစ်ဆိုရင်ဟိုဟာသူကမြန်မာနိုင်ငံက public holiday တွေများတယ်ဆိုပြီးတော့ဟိုဟာနိုင်ငံခြားသားတွေကပြောရပေါ့နော်။အဲ့တော့သူကသတင်းကျုပ်ကိုတဲ့ဟိုလှုပ်လိုက်မယ်ပေါ့။အေးပိတ်ရကိုအရင်ကသူကတဆက်သေး10ရက်လောက်ပိတ်တာ။ဒါပေမဲ့ဒီနှစ်ကျတော့မပိတ်ဘဲနဲ့9ရက်စီလောက်ခွဲချလိုက်မယ်လို့ပြောတယ်။အဲ့နဲ့နိုင်ငံခြားသားကိုတော့ပြောရသေးတယ်။အဲ့လိုလုပ်မယ်ဆိုလို့ရှိရင်ဟိုဟာအဲ့လိုလုပ်လို့မရဘူး။ငါတို့ကပြန်ကိုပြန်မှာမလို့အဲ့အချိန်မှာငါတို့ချိန်ပြန်လို့ရတာ။အဲ့လိုလုပ်မယ်ဆိုရင်တော့ငါခွင့်ယူမှာဆိုပြီးတော့ပြောတယ်။အဲ့တော့သူကဟုတ်ပါဘူး။ငါတို့ထပ်ပြန်ပြီးစဉ်းစားမှာပါဆိုပြီးတော့အဲ့ဒါလေးတော့ပြန်ပြင်ရတယ်။မိသားစုကတော့ပွဲလုပ်တယ်။ပြီးလို့ရှိရင်ဟိုဟာဆရာကတော့ပွဲအတွက်အလှူငွေထည့်ဝင်တယ်။လှူအားပါဝင်တယ်။ပြီးရင်တရားပွဲအတွက်လှူအားပါဝင်တယ်။ရှိတယ်အဓိကတော့အဖေနဲ့မေပေါ့နော်အမေဆိုမြဲနေပြောတယ်ဟိုဒီချိန်ဘယ်နေ့ရောက်နေပြီဘယ်သူတွေကရောက်နေပြီအဲမလာလို့ရှင်ဟိုသူတော်တော်စိတ်မကောင်းဖြစ်မဲ့ပုံစံမျိုးပေါ့ခန္ဓာပြောတယ်အဲမလာရင်တော့တော်တော်စိတ်ဆိုးသွားလောက်မယ်အနေထားမျိုးရအောင်ဒီမျိုးရယ်လို့ချင်တယ်ဒီကိုဗစ်ကာလကြောင့်ပေါ့ရွာမှာပွဲတွေမလုပ်ဖြစ်ဘူးဆိုရင်အာဆီယပူဇော်ပွဲတွေနောက်တရားပွဲတွေပါမလုပ်ဖြစ်ဘူးဆိုရင်တောင်းပါပဲအကိုလိုလူတွေအများကြီးပဲရှိမှာပဲမိသားစုတွေးကျင်လို့အကုန်လုံးဟိုတငယ်ချင်းပေါင်းသင်းတွေအကုန်လုံးစုံကြမှာမလို့ပြန်ကိုပြန်ပြစ်မယ်ဆိုတဲ့လူမျိုးရှိလူတွေအများကြီးပဲရှိမှာဆိုတော့ဒါတို့မျိုးလည်းပြန်ပါပါအဲ့တော့ဒီအခုကိုဗစ်ကာလအကြောင်းလူတွေအားလုံးကပြဿနာမျိုးမျိုးရှိနိုင်တယ်ပေါ့ငွေကြေးရောလူမွေးပါညာရှိနိုင်တယ်ဒါပေမဲ့လည်းတက်နိုင်ဆုံးတော့ဒီချိန်လေးကဆက်ပြီးတော့ငွေကြေးတော့ဆိုလဲစူးစမ်းတခြားကိစ္စအတွက်ဆိုလဲ sorry ရဟိုကြိုးပြီးခွင့်နေပါတယ်တောင်းဖြေရှင်းပြီးတော့အတက်နိုင်ဆုံးတော့ရွာကိုသတင်းကျွန်မပြန်လာပြအောင်လာခဲ့ကြပါလို့ဖိတ်ခေါ်ချင်ပါတယ်